ရှင်စီတိုင်းတင်ထနာရဲ့တပတ်တွင်တင်အစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီအစီအစဉ်ကိုတော့ကျမအစုမနဲ့အတူကျမရနာတို့ကတင်ဆက်ပေးမှာပါဒီတပတ်မှာတော့တရုတ်မြန်မာနိုင်ငံအကျိုးစီးပွားအရာပေါ့နော်ဒီရှမ်းမြောက်မှာအပြစ်ရက်တာလားဆိုတဲ့အကြောင်းနဲ့ရခိုင်မှာတိုက်ပွဲကြောင့်လမ်းကြောင်းပိတ်ထားတာတွေကိုပြန်ဖွင့်ပေးဖို့ AMP ပါတီကတောင်းဆိုလိုက်တဲ့အကြောင်းတွေကိုဆွေးနွေးတော့ပါမယ်ဒါဆိုရင်မို့လဲအရင်ဆုံးအနေနဲ့ကျမတို့ဒီတရုတ်မြန်မာပေါ့နိုင်ငံအကျိုးစီးပွားအရာရှမ်းမြောက်မှာယာယီအပြစ်ရက်စဲခဲ့တာလားဆိုတာနဲ့ပတ်သက်ပြီးတော့မေးခွန်းထုတ်နေကြတဲ့အကြောင်းကိုအရင်ဆုံးဆင်းနေလိုက်အောင်ပါဟုတ်ကဲ့ပါဒါကတော့ပေါ့နော်ပြီးခဲ့တဲ့ January 6ရက်နေ့ကနေဒီ17ရက်နေ့အထိပေါ့နော်3ရက်ကြာတရုတ်နိုင်ငံရဲ့ဂျာဝင်ဆေးဆက်မှုကြောင့်ပေါ့နော်ဒီရှမ်းပြည်နယ်မြောက်ပိုင်းမှာမြန်မာတပ်မတော်တဲ့ညီနောင်မဟာမိတ်တုံးဖွဲ့တို့ကဒီယာယီအပြစ်အခက်ရက်စဲဖို့သဘောတူခဲ့ကြပါတယ်ဒီအပေါ်မှာတော့ပေါ့နော်ဒါကဒီမြန်မာတရုတ်နှစ်နိုင်ငံအကျိုးစီးပွားကြောင့်အပြစ်အခက်ရက်စဲတာလားဆိုပြီးတော့ဒီနိုင်ငံရေးအတိုင်းအဝိုင်းနေကြမှာတော့မေးခွန်းထုတ်နေကြတာပါအခုရှမ်းမြောက်မှာအပြစ်ရက်တာကဒီတရုတ်ရဲ့စီးပွားရေးတစ်ခုဖြစ်တဲ့ BRI ပိုလမကြီးစီမံကိန်းမှာပါတဲ့အမြန်လန်းယထာလန်းကားလန်းတွေဖောက်မဲ့ဒီထိကြိုက်တဲ့မန္တလေးပေါ့ပြီးတော့ဒီအကုန်လုံးကပေါ့ဒီကိုကတ်ဒေတာကိုဖျက်ရမှာဆိုတော့အဲ့ဒီဒေတာတွေအချမ်းမှပဲပေါ့နော်ဒီတရုတ်ရဲ့အကျိုးစီးပွားပါတဲ့ဒီစီမံကိန်းတွေလှုပ်လို့ရမှာပြီးတော့ဒီနက်ခမ်းမှာရှိတဲ့ရေနံနဲ့ဒဏ်ငွေပိုက်လိုင်းတွေနောက်တရုတ်မြန်မာနယ်စပ်ကုန်တွေရေးတွေလည်းအပါအဝင်ပေါ့အဲ့ဒါကြောင့်ပေါ့နော်ဒီတရုတ်ရဲ့ဂျာဝင်မှုကနေဒီအပြစ်ရက်တဲ့အနေထားကနှစ်နိုင်ငံအကျိုးစီးပွားကြောင့်နိုင်ငံရေးအပေးယူဖြည့်ဆွက်ခြင်းနဲ့ဆန္ဒပါဝင်နေတယ်ဆိုပြီးတော့ဒီနိုင်ငံရေးပါတီတွေကထောက်ပြနေကြတာကိုလည်းတွေ့ရပါတယ်တရုတ်ကလည်းကြည်ရတဲ့လောက်ကတော့သူ့နိုင်ငံသားတွေရဲ့အကျိုးစီးပွားဖြစ်တဲ့ဒီကြားဖြန့်ကိစ္စပေါ့လေပြီးတော့အိန္ဒိယသမုဒ္ဒရာထွက်ပေါက်ဖြစ်တဲ့ကြောက်ဖြူရေးနဲ့စိတ်ကန်းပြီးတော့ BRI စီမံကိန်းနောက်ရင်းနှီးတဲ့သဘာဝတန်ငွေပိုက်လိုင်းကစွန့်အင်လုံခြုံရေးအဲ့ဒါတွေကိုတရုတ်ကအဓိကထားတယ်ဆိုပြီးတော့သုံးသပ်လို့ရတာပေါ့လေပြတော့ဒါကြောင့်မို့လက်ရှိဖြစ်ပေါ်နေတဲ့မြန်မာနိုင်ငံရေးပြဿနာကိုဒီအာဏာပိုင်အဖွဲ့အစည်းတွေတိုင်းသက်လက်နက်ကိုင်အဖွဲ့အစည်းတွေနဲ့ပြည်သူလူထုကညှိနှိုင်းဖြေရှင်းမှရမယ်ဆိုပြီးတော့တရုတ်ကသတ်မှတ်ထားတဲ့ပုံစံဖြစ်နေတယ်လို့လည်းယူဆလို့ရတာပေါ့ပြီးတော့ဒီလက်ရှိမှာပေါ့နော်ဒီတစ်တုံညာနှစ်ခုစစ်စင်ရဲ့အတွင်းမှာဒီကိုကန်တက်ကကြတော့သူကလောက်ကိုင်းကုံချန်းကွမ်းလုံပန်ဆိုင်ဒီမွန်ဂိုပြီးတော့ဖောင်းဆိုင်တိန်နီချင်းဆွေတွေကိုတင်ယူထားတယ်လို့ပေါ့နော်ဒီတအောင်တက်ကလည်းနက်ခမ်းကုတ်ခိုင်မန်တုံနမ်ဆန်နမ်ဒူမိုင်းလုံးမိုင်းငော့တွေကိုတည်ယူထားတာပါဒါပေမဲ့ဒီလက်တလုံးမှာတော့ပေါ့နော်ဒီရှမ်းမြောက်တိုက်ပွဲကအချိန်ညော့လာပြီးတိုက်ပွဲကဒီအနှဲငယ်ပဲဟောရှိတော်တဲ့သဘောဖြစ်နေတာပါတခြားတစ်ဖက်မှာကြတော့ဒီ AA နဲ့မြန်မာတပ်မတော်တို့ကဒီရခိုင်ပြည်နယ်နဲ့ချင်းပြည်နယ်ပလောဝတွေမှာတိုက်ပွဲတွေတော့ပြင်းထန်နေပါတယ်လက်ရှိမှာပေါ့လေဒီ AA ကလည်းဒီရခိုင်ပြည်နယ်မြောက်ပိုင်းနဲ့ပလောဝမြို့ကိုသိမ်းပိုက်ထားတဲ့အနေထားမှာရှိနေတာပေါ့လေအဲ့ဒါပြီးလို့ရှင်တော့ရခိုင်တောင်ပိုင်းကိုဥတီပြီးတော့ကြောက်ဖြူရေတက်စခန်းကိုအထက်ကသိမ်းပိုက်လာနိုင်တယ်လို့အနောက်ပိုင်းတိုင်းစစ်ဌာနချုပ်ရှိတဲ့အန်းကိုလည်းဥတီလာနိုင်တဲ့အတွက်ကြောင့်မို့ရခိုင်တိုက်ပွဲကအရှိန်အဟုန်ပိုပြီးတော့ပြင်းထန်လာနိုင်တယ်လို့လည်းဒီနိုင်ငံရေးအတိုင်းအဝန်းကြမှာသုံးသပ်နေကြတယ်လည်းရှိပါတယ်ပြီးတော့ဒီမြန်မာနိုင်ငံမှာဒီတရုတ်ရဲ့ရည်နေမြုံနှံမှုစီမံကိန်းတွေကဒီကြောက်ဖြူအထူးစီးပွားရေးဆောင်မြေဆောင်ဆဲမိုးပြန်ရထားလန်းကံပိုက်တီစီးပွားရေးပူပေါင်းဆောင်ရွက်မှုဆောင်မူဆယ်မန္တလေးလျှက်စစ်ရထားလန်းဆွေလီမန္တလေးဒီကြောက်ဖြူပြီးတော့ကြောက်ဖြူအမြန်လန်းပေါ့တရုတ်မြန်မာနှစ်နိုင်ငံကုန်တွေရဲ့လမ်းကြောင်းတွေအများကြီးတွေရှိနေတာဖြစ်ပါတယ်ဒါဆိုရင်ဒီကျွန်တော်တို့နောက်ထပ်အကြောင်းအရာဖြစ်တဲ့ဒီရခိုင်မှာလမ်းတွေပြန်ဖွင့်ပေးဖို့ပေါ့နော် AMB ပါတီကတောင်းဆိုလိုက်တဲ့အကြောင်းကိုဆက်ပြီးတော့ဆွေးနွေးလိုက်ရအောင်ပါဒါပေါ်လေဒီရခိုင်ပြည်နယ်မှာပေါ့ဒီတိုက်ပွဲတွေကြောင့်ကုန်စည်စစ်ဆင်မှုလမ်းကြောင်းတွေအားလုံးကိုပိတ်ဆို့ထားတာကိုပြန်ဖွင့်ပေးဖို့ဆိုပြီးတော့ရခိုင်မျိုးသားပါတီ AMB ကတောင်းဆိုလိုက်တာပဲဖြစ်ပါတယ်။လမ်းပိတ်ဆို့ထားတာကြောင့်ပေါ့လေကုန်စည်စစ်ဆင်မှုတွေရပ်တန့်ပြီးတော့စားတောက်ကုန်စေးဝါးတွေကလိုအပ်ချက်ဖြစ်နေရပေါ့လေဒီရခိုင်ပြည်နယ်အတွင်းမှာကပြီးတော့အရက်ဘက်အဖွဲ့အစည်းတွေကလည်းအကူအညီမပေးနိုင်တဲ့အနေအထားမျိုးရှိတာပေါ့လေ။တိုက်ပွဲကြောင့်အိုးအိမ်တွေကိုဆုံးခွာပြီးတော့ထွက်ပြေးနေရတဲ့ပြည်သူတွေကလည်းနေစဉ်နဲ့အမျှများလာတဲ့အနေအထားမှာရှိနေတဲ့ကြောင့်မလို့သူတို့တွေကိုအကူအညီတွေပေးနိုင်ဖို့လည်းလိုအပ်တယ်ပေါ့။ဒါကြောင့်ဒီလမ်းပန်းဆက်သွယ်ရေးပြီးတော့ခရီးသွားလာခွင့်နဲ့ကုန်စည်စစ်ဆင်မှုတွေကိုပိတ်ဆို့ထားတာတွေကိုအမြန်ဆုံးပြန်ဖွင့်ပေးဖို့လိုတာလည်းဖြစ်ပါတယ်။ပြီးတော့ဒီရခိုင်မှာပေါ့နော်ဒီအေနဲ့မြမတက်မတော်တို့ဒီတိုက်ပွဲတွေပြန်လည်ဖြစ်ပွားတဲ့2023ခုနှစ်နိုဝင်ဘာ23ရက်နေ့ကနေစပြီးတော့ဒီကနေ့အထိလမ်းတွေကိုပိတ်ဆို့ထားတာလည်းဖြစ်ပါတယ်။တက်မတော်ဘက်ကပေါ့နော်ဒီတိုက်ပွဲတွေဖြစ်ပွားတဲ့အချိန်တွေပေါ်မူတည်ပြီးတော့လမ်းပိတ်ဆို့မှုတွေကိုလှုပ်ဆောင်သွားနိုင်တယ်ဆိုပြီးတော့နိုင်ငံရေးသမားတွေကသုံးသပ်နေကြပါတယ်။တိုက်ပွဲတွေကြောင့်ဒေတာခန့်တွေကတော့အလောက်ကိုင်းတွေရပ်နားထားရလို့စောက်ဝတ်နေရေးအပိုင်းမှာအခက်အခဲတွေနဲ့လည်းကြုံတွေ့နေရပါတယ်။အလောက်ကိုင်းကမရှိပေါ့နော်ကုန်စည်နှုန်းကလည်းတက်တယ်ဆိုတော့စောက်ဝတ်နေရေးကတော်တော်ကိုအခက်အခဲဖြစ်နေတာပါ။ပြတော့ဒီလက်ရှိမှာဒီရခိုင်ပြည်နယ်အထင်းအင်းမှာပေါ့စစ်တွေကြောက်ဖြူရမ်ဘေးမြေပုံတောင်ကုတ်တန်တွဲမောင်တော်ပူတီတောင်ရသေးတောင်ကြောက်တော်ပောက်တော်မင်းပြမရဦးပုံနာကျွမြို့နယ်အပါဝင်ချင်းပြည်နယ်ပလဝမြို့နယ်အတွင်းမှာမြမတက်မတော်နဲ့အေရိုးအကြတိုက်ပွဲတွေဖြစ်ပွားနေရတယ်ဖြစ်ပါတယ်ဟ
โอเคป่ะอะคูจม้ารู้ตินเสร็จขึ้นตาแล้วส่งเลิกชื่อนี่ไปสุดแล้วดีซินิโกดีมาไปชนะไล่ยาวป่ะก็มาพี่ชิอะคูซินิตินเสร็จไปขึ้นตาก็รอ CNI ตะทินฐานะตะบัดด้วยตะทินซีซั่นเมဖြစ်ပါတယ်ชุชุไปจ่ายประเด็นเนี่ยอารมณ์ไปชวนแล่ฉ่ําเมจ๋าပါสิရှင်